National Geographic data attribution ကို oral ဆိုတဲ့ရုပ်ရှင်စုနဲ့စုပေးသွားရနော်ဟုတ်တယ်ဝတ်တုံးရဲ့ကောက်ကြောင်တစ်ခုဆိုတဲ့ရုပ်သံမှတ်တမ်းနဲ့လေကဲရှုစားကြရအောင်နော်ဒါကြည့်ပြီးရှင်ရိုက်ကူးခဲ့တဲ့ဘဝရုပ်သေးဆိုတဲ့မှတ်တမ်းတင်ဇလန်းတို့လေးဖြစ်ပါတယ်။အခုဆိုရင်မြန်မာအမျိုးသမီးဒါရိုက်တာကြည့်ပြီးရှင်ဟာ National Geographic Society ကပေးတဲ့2008 Oros ရုပ်ရှင်ပွဲတော်ဆုကိုဝတ်တုံရဲ့ကောက်ကြောင်းတစ်ခုဆိုတဲ့15မိနစ်စာရုပ်သံမှတ်တမ်းတို့လေးနဲ့ရွေးချယ်ခြင်းခံခဲ့ရပါတယ်။အဲဝတ်တုံဆိုတာအမြေကြီးဆိုတဲ့အတိတ်ပဲကိုဂျင်တယ်။အမြေကြီးကိုပါဠိလိုခေါ်တဲ့ကာမှာဝတ်တုံပေါ့။ဒါရိုက်တာကြည့်ပြီးရှင်ဟာရန်ကုန်ရုပ်ရှင်ကျောင်းမှာရုပ်သံမှတ်တမ်းဤပညာဆိုင်ရာဆွေးနွေးပွဲကို3ပတ်တက်ရောက်ခဲ့ပူပါတယ်။အဲဒီနောက်မှာစိတ်ငြိမ်းချမ်းရေးလိုခေါင်းစဉ်တက်ထားတဲ့ရုပ်သံမှတ်တမ်းတို့လေးကိုရိုက်ကူးခဲ့ပါတယ်။ဖက်တာအာယုံကိုတွေးခြင်းလက္ခဏာ၊ဝေရဏအာယုံဤရတာကိုခံစားခြင်းလက္ခဏာဒီဇလန်းတို့လေးနဲ့ပဲသူဟာ2000ခုရုပ်ရှင်နဲ့ဗီဒီယိုပွဲတော်မှာရွေးချယ်တင်ပြခြင်းခံခဲ့ရပူပါတယ်။အခုဆိုရင်မြန်မာပကြီးဆရာကြီးဦးအောင်အကြောင်းမှတ်တမ်းတင်ထားတဲ့ဝတ်တုံရဲ့ကောက်ကြောင်းတစ်ခုနဲ့ဒါရိုက်တာကြည်ပူရှင်ကို National Geographic ဖွဲ့ကြီးကနေ All Roads ရုပ်ကျင်သူကျုံစုပေးအပ်ခဲ့တာဖြစ်ပါတယ်ကိုကလေးတွေကိုသူတို့မေးကြည့်ပေါ့တခါမှမရိုက်ခဲ့ဘူးကျိုးကလေးနဲ့အရွယ်နဲ့မမြအောင်ရိုက်တာတွေပါရှိရအဲ့ကလေးများလဲကိုမြင်တဲ့လောက်တော့လိမ်မာတာတိတ်မရှိပါကွန်ဆိုင်ကြီးဒီတစ်ပတ်မှာရောအားကစားသတင်းတွေဘာတွေထူးခြားလဲပြင်သစ်နိုင်ငံမစ်နီကော့စ်မှာကျင်းပခဲ့တဲ့စူပါဆိုင်ကယ်ပြိုင်ပွဲအကြောင်းလေးဒီပွဲလေးကိုရှုစားရအောင်နော်။ဟာတူဘာလ9ရက်နေ့ကပြင်သစ်နိုင်ငံမစ်နီကော့စ်မှာကျင်းပသွားတဲ့စူပါဆိုင်ကယ်နောက်ဆုံးပွဲစဉ်ဖြစ်ပါတယ်။အမလေးနေရာကိုယူထားတဲ့ Michel Fabrizio ဟာအကွေ့လွန်သွားပြီးဘေးချော်မှောက်သွားပါလေ Noriyuki Haga ကတော့ပထမပန်းဝင်သူဖြစ်ပါတယ်ဒုတိယကတော့ Naito ဖြစ်ပါတယ်တတိယကတော့ Fine Bayless ဖြစ်ပါတယ်ကျင်းပသွားတဲ့ပွဲစဉ်၃ခုလုံးရဲ့စုစုပေါင်းအမှတ်မှာဖိုင်ဘေးလစ်ကအများဆုံးဖြစ်တဲ့အတွက်ပထမဆုံးအနေနဲ့ကမ္ဘာချန်ပီယံဆုကိုရရှိသွားပါတယ်ခင်ဗျာအနိုင်ရတဲ့ဘေးလစ်ကတော့ကျွန်တော်တော်တော်လေးအားသွန်ခွန်ဆိုင်ကြိုးစားခဲ့တာအခုတော့အကျိုးကျေးဇူးအများကြီးခံစားရပြီလေကျွန်တော်ရရှိဖို့မျှော်မှန်းထားတဲ့အရာတွေတဲကတစ်ခုကိုဖျက်လို့ရပြီပုံမှန်လေးလေးပြောရရင်ကျွန်တော်အရန်ပျော်ပါတယ်လို့ပြောတော့ပါလေမဲဆောက်ကထူးဆန်းတဲ့တောင်ကုန်းလေးကြောင်းပြောအောင်မယ်။ပြောပါအောင်။ဆက်တက်ထားတဲ့ကသူ့အလိုလျောက်တောင်ကုန်းပေါ်တက်သွားတယ်လေ။ဟုတ်လို့လား။ဟုတ်တယ်။ဘာကြောင့်ဒီလိုဖြစ်လဲဆိုတာကိုတော့ခုချိန်ထိဘယ်သူမှဖြေရှာလို့မရသေးဘူး။စိတ်ဝင်စားစရာလေးပဲ။ဒီကြောင်းလေးကိုရှုစားရအောင်နော်။ဒီနေရာကတော့မဲဆောက်မြို့နဲ့25ကီလိုမီတာกว่าမှာရှိတဲ့မဲချက်ခေလို့ခေါ်တဲ့မြက်လက်တောင်ကုန်းပဲဖြစ်ပါတယ်။ဒီတောင်ကုန်းလေးမှာဘယ်လိုထူးခြားအောင်ဖွဲ့ရာချက်ရှိလဲဆိုတာကိုအခုလိုတွေ့မြင်ရပါတယ်။ဆိုရင်တောက်ကလေးကိုဖြုတ်လိုက်ပြီ Wow အလုံးတွေးကြတဲ့အချိန်မှာကကြီးဟာဆက်သက်ထားပြီမဲ့သူ့အလိုလက်တောင်ကုန်းပေါ်တက်သွားတယ်ဒီညလေးမှာဒီလိုထူးခြားချက်လေးရှိတာကိုအခြားကြီးသောကားတွေကဂရုပူးမှုနဲ့ထင်ပါလို့ရှင်ကျမတို့ DVB လူငယ်အသံစီစဉ်ရဲ့ခီးစဉ်တစ်ခုမှာအခုလိုကိုတွေးစမ်းသပ်ပြုလုပ်ခဲ့တာဖြစ်ပါတယ်မြန်မာယုံစပွဲဆိုရက်စကားအတိုင်းလက်တွေ့ဆန်းသက်ချင်နေဆိုရင်တော့ထိုင်းနိုင်ငံမဲဆောက်မြို့ကိုအလဲတစ်ခေါက်လာဖို့ဖိတ်ခေါ်လိုက်ပါရရှင် DVB လူငယ်အသံစီစဉ်ရနေပြီးတော့ဒီများပါတယ်ခင်ဗျာဒီစီစဉ်လေးကိုနှစ်သက်လိုက်မယ်လို့ညွှန်လင်းပါတယ်နောက်တစ်ပတ်မှလည်းစိတ်ဝင်စားစရာကောင်းတဲ့အစီအစဉ်လေးကိုထပ်မံတင်ဆက်ပေးသွားပါမယ်ရှင်ဟုတ်ကဲ့ပါနောက်တစ်ပတ်မှလည်းပြန်လည်ဆုံတွေ့ကြပါမယ်နော်